Happy birthday ပါဘိုးချုပ် Happy birthday ပါဘိုးချုပ် Happy birthday ပါတာလီစားပါဘိုးချုပ်တာလီစားပါဒီနေ့ဒီတော့ဒီမွေးနေ့ကစပြီးတော့ကြော်ရကြော်နေပါဒီဘိုးချုပ်တော့ကြော်ရကြော်နေပါဒီအာရခပရီရိုတီဒေါ်လာတောင်းတာရေမက်ရှ်တီကိုအမေဆုံးအကောင့်ထဲပေါ်လောက်ဆောင်ပြနေတဲ့အာရခဖားခံကြတော့ကျွန်တော်ဒီနေရာကနေပြီးဂါဝရပူလဲပါတယ်ဘိုးချုပ်ဂါဝရပူလဲပါတယ် Happy birthday ပါဘိုးချုပ်ဒီနေ့မှကြားရရဲ့အသက်40ခဏနဲ့ပြုံးနေကစားလို့နောက်နိုင်ပေါင်းရာကြိုတိုင်အောင်အသက်ရဲ့အနာမေးပါစီအာရခပြည်သူလူထုရောလိုလာတောင်းတနေအာရခနိုင်ငံသူပြည်သူသားအရင်ဆုံးလဲဝဲပန်ဆင်နေပါစီလို့စူတောင်းလိုက်တာကိုတက်လေးပါရဘိုးချုပ် Happy birthday ပါဘိုးချုပ်ဒီနေ့နိုဝင်ဘာ9ရက်နေ့မှာကြားတော့တဲ့40ခဏနေပြည်မွေးနေ့ကစားလို့ကျမ်းပါပါစီတဲကြော်ရာကြော်နေပါစီဘိုးချုပ်တခိုင်ပရီအနာဂတ်ကိုအယောင်ဆုံးအကောက်တွေပေါ်နေပါစီလို့စူတောင်းမိတ်တာပို့တာပြလိုက်ပါရယ် Happy birthday ပါဘိုးချုပ် Happy birthday လာတော့ရာကျော်ရှိပါစေ Happy birthday ပါဘိုးချုပ်ငွေနေကစားလို့သားတော်ကကြော်ဖေးပါစီအခါနိုင်ငံတော်ကြီးကိုလေဒီထမကတိုးတအောင်မွေနိုင်ငံတော်တခုတည်ဆောင်းနိုင်ပါစီလို့စူတောင်းမိတ်တာပို့လိုက်ပါရယ်တိမ်မှုရှုပ်ကျန်းပါစီချမ်းသာပါစီ Happy birthday ပါဘိုးချုပ်ဘိုးချုပ်မွေးနေ့မှာစားရေးတည်ရှမ်းတာကိုကြီးကျမရှင်နေပြဆုံးပါသည်လို့ဆုတောင်းပေးလိုက်ပါရဲ့ Happy birthday ပါဘိုးချုပ်အရက်ခတ်တခွန်ကိုအလောင်းတော်တိတ်ဆောင်လာတဲ့နေမောင်ရိပမာဖွန်လောင်ပြီးစီအရက်ခတ်တတော်တမှုရှုပ်ဘိုးချုပ်ခမ်းမြနိုင်ရဲ့လက်စစ်ခနိုင်နိုင်မြောက်မွေးနေ့မှသည်လာဖို့မကရီအနာကအရှင်ခံမှာလွာလာဘီကေအိုဘိုင်အောက်ရှောက်နိုင်ရဲ့အရက်ခတ်ပလီကီပိုင်ဆိုင်နိုင်ပါစီရအောင်တိုက်ယူနိုင်ပါစီတော့ဆုမကောင်းတောင်းပေးပါရယ်ဘိုးချုပ်ကျမ်းမှာရှမ်းသာစနဲ့အရက်ခတ်ပြည်သူလူထုတွေနဲ့အရက်ခတ်ပရီကီကိုကောင်းမွန်စွာအောက်ရှောက်နိုင်ပါစေကာရောပါ